ปุ๊บเลยไอ้สาวไอ้ตัวนี้ที่ตาจังเลยเนาะเอาชิบไปเลยนะနောက်ထပ်လူမျိုးနာစီတွေများသောကိုဝေဖန်နိုင်ပါသည်။နောက်ထပ် series တွေကိုလည်းဒီ preference တွေကိုဆက်ပြနိုင်ပါသည်လို့ကျွန်တော်ကအဆုံးအမောင်းတောင်းပေးပါတယ်။ဟောဒီဘက်ကိုတက်ရတဲ့အကြောင်းရင်းလေးကတော့ဒီသူတို့သမီးအပရဲ့မီတာဆိုင်တို့နဲ့တွေ့ကြလို့ပါတော့။ဟောအရန်ပြောတာပေါ့နော်။ရန်နဲ့စိတ်လုံရှားပါဘူး။သူတို့ဒီပုံထဲမှာပဲအပရတာပေါ့။ဒါမဲ့အခုပြင်မှာအပရမယ်ဆိုတော့စိတ်ထဲမှာဒါလည်းစိတ်လုံရှားပါရဲ့ရန်နဲ့ပြောပါရစေ။တော်တော်တော့ရင်ခေါ်တယ်အဲ့ဒီလမမရခင်ခဲ့ရလမကိုကျိုးပြောလူရတယ်သူပြောတော့ရဲ့တော့အဲ့မရောက်ခင်ခဲ့ရတော့တော့စိတ်လုံးရှားရောခုလေးရင်းနေတော့တော့တော့နေမင်းနဲ့ရှန်လို့ပြောရင်နောက်ပိုင်းကျရင်တော့အဲတော့တော့ရှန်အောင်မြင်မှာသိချင်အောင်ပြောဒါမဲ့ဒီခါမကအောင်မြင်ပြီးတော့ကျွန်တော်လည်းကျွဲပြီးတော့အားပေးနေပါသေးတယ်အားပေးနေပါမယ်လို့ပြောတယ်အောင်မြင်နိုင်ပါစေဒါစနိုင်ပဲနောက်ထပ်အသွေးကိုလည်းဒီခါမကဆက်လက်နေအားကြီးရိုက်နိုင်ပါစေအရန်ပြောအောင်ပါအရန်ပေါ့ဒီခုံပြီးလက်တွေအောင်တော့ဟုတ်တယ်62ဒိမန်ဒီချက်ပို့ပြီးတော့အများကြီးအောင်မြင်မှုရရှိပါစေလို့ဆုတောင်းပေးပါရရှင်ဒီချက်ပို့ပြီးတော့အများကြီးကောင်းတဲ့ series တွေရနိုင်ပါစေလို့ဆုတောင်းပေးပါရအများကြီးလည်းအပိတ်နေပါရရှင်Thank you.